hello အားလုံးပဲမင်္ဂလာပါရှင် MITDC ကွန်မန်တန်းကြောင်းနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုစုမို့ဖြစ်ပါတယ်ညီမဒီနေ့ပြပေးတော့မှာတော့ Microsoft Word 2013နဲ့ပတ်သက်ပြီးတော့လုပ်ပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးဒီ Microsoft Word 2013ကိုလုံးပြပေးခဲ့မှာပေါ့နော်ဒီမှာနေရာလေးမှာရှိရဲ့ MITDC ဆိုရဲညီမတို့ရဲ့ YouTube channel လေးကိုဒီမှာအနီအောင်မှာ subscribe လေးကို like လုပ်ပြီးတော့ notification ခေါင်းလောင်းလေးကိုလည်း all လေးကိုလုပ်ပေးထားလိုက်ပါပြီးတော့ရှင်တော့ဒီမှာဒီ YouTube channel မှာပေါ့နော်မိလိုအပ်တဲ့မိဗီဒီယိုငန်းစာကိုလေ့လာခြင်းလဲဥပမာ Microsoft နဲ့ပတ်သက်ပြီးတော့လေ့လာခြင်းလားဘယ်ဘာရှင်းကိုမစိုးလေ့လာလို့ရပါတယ် Photoshop ဆိုရင် Photoshop နဲ့ပတ်သက်တဲ့အရာတွေ After Effects ဆိုရင်လည်း After Effects နဲ့ပတ်သက်တဲ့အရာတွေကိုဒီနေရာလေးမှာလာပြီးတော့ YouTube channel လေးမှာလိုက်ပြီးတော့လေ့လာလို့ရပါတယ်နော်ဒါဆိုလို့ရှိရင်တော့ဒီမှာရှိတဲ့ Microsoft 2013ကိုစတင်ပြီးတော့လုပ်သွားမှာပဲဖြစ်ပါတယ်အရင်ဆုံး Microsoft 2013ကိုကလေးနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဝင်လာလို့ရှိရင်တော့ဒီနေရာလေးမှာ blank document ဆိုတဲ့နေရာလေးကိုနှိပ်ပေးလိုက်မယ်နောက်ရှင်တော့ဒီမှာ file home new tab insert design ဆိုပြီးတော့ဒီနေရာလေးမှာရှိရဲ့ဒီလိုအတိအကျရှိတဲ့ဘားတန်းလေးကိုကြတော့တက်ပါလေးလို့ခေါ်ပါတယ်ဒီမှာစာရေးတစ်ရက်အရင်ဆုံးပေးထားပါတယ်နော်ဒီစာရေးတစ်ရက်ကိုပေးထားတဲ့ဟာလေးကိုကြတော့ဒီနေရာလေးမှာ document 1လေး1ဆိုပြီးတော့နာမည်ပေးထားပါတယ်ဒီကောင်လေးကိုအရင်ဆုံးကိုကစာရိုက်လိုက်မယ်ဒီပါလေးကိုကြတော့ command bar လို့ခေါ်ပါတယ်ဒီနေရာလေးမှာကြတော့မိရတဲ့စာတွေကိုပြန်ပြီးတော့ကြည့်ကျင်နေရဆိုရင်ရေးဖတ်ကျင်နေဆိုရင်တော့ remote ကိုသုံးပေးရမှာဖြစ်ပါတယ်နေရာမှာရှိတဲ့နေရာလေးကို auto hide ribbon လေးကိုနှိပ်ကြည့်လိုက်ပါ auto hide ribbon လေးကိုနှိပ်ကြည့်လိုက်မယ်ဆိုရင်ဒီကောင်လေးကပို့ပြီးတော့အခြေချုံဖြစ်သွားပါတယ်ဒီကောင်လေးကိုမုံလာအတိုင်းပြန်ပြီးလိုချင်နေဆိုလို့ရှိရင်တော့ဒီကောင်လေးကိုနှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှိရင်နေရာလေးမှာ home tab bar ယူပြီးတော့စာရေးမဲ့နေရာမှာကလေးလေးချက်ချဒီစာရွက်တွေကိုအကျယ်ချုံလုပ်ဖြစ်နေဆိုရင်တော့ဒီမှာ zone ဆွဲနေရာလေးမှာမိလိုတဲ့လိုမျိုးအကျယ်ချုံလုပ်ပြီးလို့ရပါတယ်လုပ်ပြီးတော့ရှင်ဒီကောင်လေးကိုစာစိုက်ရေးပါမယ်ရေးပြီးတော့ရှင်တော့ဒီစာလုံးလေးကိုအရင်ဆုံး select မှတ်လိုက်ပါမယ်select မှတ်ပြီးတော့ရှင်ဒီကောင်လေးမှာညလေးကိုလာပြီးတော့ show text and command ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီညလေးမှာဒီစာလုံးကို select မှတ်ပြီးတော့ရှင်တော့ဒီကောင်လေးကိုနည်းနည်းကြည့်ပေးလိုက်ပါမယ်ကြည့်ပြီးတော့ရှင်တော့ဒီကောင်လေးကိုဒီစာလုံးလေးကိုပဲနောက်ထပ်တစ်ခုပြန်လိုချင်တယ်ဆိုလို့ရှိရင်ဒီမှာ copy ကိုယူပြီးတော့ရှင်ဒီမှာ paste ကိုရှာပေးလိုက်ပါမှာ paste ကိုနှိပ်ပေးလိုက်ပြီးဆိုတာနဲ့တစ်ခုချင်းစီလိုက်ပေါ်ပေးတော့မှာဖြစ်ပါတယ်ဒီကောင်လေးကိုပြန်ပြီးတော့ဆုပ်ကျင်တယ်ဆိုရင်ဒီညာလေးမှာ endo paste ဆိုပြီးပါပါတယ် keyboard ပေါ်ဆိုလို့ရှိရင်တော့ control z လေးနဲ့ပြန်ပြီးတော့ဆုပ်ပေးလို့ရပါတယ် control z နဲ့နောက်ပြန်ဆုပ်ပေးလိုက်ပါပဲဆုပ်ပြီးတော့ရှင်တော့ဒီညာလေးကိုselect မှတ်ပြီးတော့ရှင်ဒီကောင်လေးကို color လေးထည့်ပါမယ် color ထည့်မယ်ဆိုလို့ရှိရင်တော့ဒီညာလေးကိုလာပြီးတော့ font color မှာ color ပြောင်းလိုက်ပါမိကျတဲ့တက် color လေးကိုလိုက်ပြောင်းပေးလို့ရပါတယ်ပြောင်းပြီးတော့ရှင်တော့ဒီညာလေးမှာစာလုံးပုံစံပြောင်းမယ်စာလုံးပုံစံပြောင်းမယ်ဆိုလို့ရှိရင်ဒီကောင်လေးကို select မှတ်လိုက်ပါ select မှတ်ပြီးတော့ရှင်တော့စာလုံးပုံစံလာပြောင်းလိုက်မယ်ဒီလိုဒီကောင်လေးကို underline လေးတားကျင်တယ်ပေါ့နော် underline တားကျင်တယ်ဆိုလို့ရှိရင်ဒီကောင်လေးကို select မှတ်ပြီးတော့ရှင်တော့ဒီမှာ underline color ဆိုတဲ့နေရာလေးမှာမိကျတဲ့ပုံစံကိုလိုက်တာပေးလို့ရပါတယ်ဒီပုံစံလေးကိုလိုက်တာပေးလိုက်မယ်လူကျင်တဲ့ပုံစံလေးကိုလိုက်တာပေးလို့ရပါတယ်တကယ်လို့မတားကြည့်ဘူးဆိုလို့ရှိရင်တော့ none ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီကောင်ကို select မှတ်ထားရဟာကိုမှတ်ပြီးတော့ရှင်တော့ဒီကောင်ကိုအကြီးသေးလုပ်မယ်ပေါ့နော်အကြီးသေးလုပ်တဲ့ဟာကြရင်ဒီညာလေးကနေပြီးတော့အကြီးသေးလုပ်လို့ရတယ်လို့ keyboard ပေါ်ဆိုလို့ရှိရင်တော့keyboard ပေါ်ဆိုလို့ရှိရင် control shift greater than less than နဲ့လည်းအကြီးသေးလုပ်ပြီးလို့ရပါတယ်မှာပါမိလိုအပ်တဲ့လိုမျိုးအသုံးပြုလို့ရပါတယ်လုပ်ပြီးတော့ရှင်တော့ဒီညာလေးမှာဒီ color လေးကိုပြောင်းထည့်မယ်ဆိုလို့ရှိရင်ဒီ color
ဒီကောင်လေးကိုဘောင်လေးနဲ့ခတ်ချင်တယ်ဆိုလို့ရှိရင်လည်းဒီညာလေးမှာနားလိုက်မိလူချင်တဲ့ပုံစံလေးကိုယူပြီးတော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်တော့ဒီမှာမိယူလိုက်တဲ့ပုံစံလေးကနေပြီးတော့ဒီညာလေးမှာဝင်တော့မှာဖြစ်ပါတယ်တကယ်လို့ဒီကာလာလေးကိုတစ်ခုလုံးကာလာထည့်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ AB ဆိုတဲ့ကာလာနေရာလေးမှာကာလာထည့်ပေးလိုက်ပါထည့်ပြီးတော့ရှင်တော့ဒီကောင်လေးကိုပဲနောက်ထပ်တစ်ခုဒီမှာဆက်လက်မှတ်ပြီးတော့ copy ပွားပါမယ် copy ပွားမယ်ဆိုလို့ရှိရင်ဒီမှာ copy လေးကိုနှိပ်ပြီးတော့ paste ချပေးလိုက်ပါပေးချပြီးတော့ရှင်ဒီမှာ zone နေရာမှာ zone နဲ့တိလိုက်ပါမယ်ချုပ်ပြီးတော့ဆိုလို့ရှိရင်တော့ဒီကောင်လေးကိုနံပါတ်အစင်လိုက်တက်မယ်ပေါ့နော်နံပါတ်အစင်လိုက်တက်မယ်ဆိုလို့ရှိရင်တော့ဒီမှာ numbering ဆိုတဲ့နေရာလေးမှာလာပြီးတော့မိမိလိုချင်တဲ့နေရာအရင်ဆုံးဒီကောင်ကိုမလုပ်ခင် select အရင်ဆုံးမှတ်ရပါမယ် select မှတ်လိုက်ပါ select မှတ်ပြီးတော့လို့ရှိရင်တော့ဒီညာလေးကိုလာပြီးတော့မိလိုချင်တဲ့နံပါတ်ပုံစံလေးကိုလိုက်တက်ပေးလို့ရပါတယ်တန်းတက်ပုံစံကိုလိုက်တက်ပေးလို့ရပါတယ်နော်ပြီးတော့ချင်းဒီကောင်လေးကိုပြန်ပြီးတော့ဖြောက်ချင်တယ်ဆိုလို့ရှိရင်တော့မိဖြောက်ချင်တဲ့နေရာလေးကို select မှတ်ပြီးတော့ရှင်တော့ဒီမှာ keyboard ပေါ်က delete လေးနဲ့လည်းဖြတ်ပေးလို့ရတယ်လို့ဒီမှာဒီညာလေးမှာဒီကောင် select မှတ်ပြီးတော့ delete လေးနဲ့ဖြတ်ပေးလိုက်ပါဖြတ်လိုက်ပြီဆိုလို့ရှိရင်တော့ select မှတ်တဲ့နေရာလေးက delete လေးဖြတ်လိုက်ပြီဆိုတာနဲ့တစ်ခါလေးပြတ်သွားပြီဖြစ်ပါတယ်တကယ်လို့ပြန်ပြီးတော့နောက်ပြန်ဆုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးကိုလာပြီးတော့ပြန်ဆုပ်လို့ရတယ်လို့ keyboard ပေါ်ကဆိုလို့ရှိရင်တော့ control ဆက်နဲ့လည်းပြန်ဆုပ်ပြီးလို့ရပါတယ်ဆုပ်ပြီးလို့ရပြီကောင်းလေး select မှတ်ထားရမှတ်ပြီးတော့ရှင်ဒီမှာ home နေရာကကတ်နဲ့လည်းဖြတ်ပြီးလို့ရပါတယ်နောက်ထပ်တစ်ခုဒီမှာ ruler button လေးဆိုတာပေါ်ပါတယ် Photoshop မှာလည်း ruler button လေးကိုပြန်ပြီးတော့ဖော်ချင်တယ်ဆိုရင် view ကနေပြီးတော့ control R ဆိုပြီးတော့ ruler bar ကနေပြီးတော့ပြန်ဖြောက်လို့ရတယ်လို့ဒီမှာ Microsoft မှာလည်း view ကနေပြီးတော့ ruler button လေးကိုအမှန်ချစ်ကိုဖြုတ်ပြလိုက်ပြီဆိုလို့ရှိရင်တော့ဒီမှာရှိနေတဲ့ ruler button လေးကပျောက်သွားပြီဖြစ်ပါတယ်တကယ်လို့ဒီဟာကိုပြန်ပြီးတော့ဖော်ချင်တယ်ဆိုလို့ရှိရင်တော့ view ကနေပြီးတော့ ruler နေရာမှာအမှန်ချစ်ထားပြီးလိုက်ပါလို့ဆိုလို့ရှိရင်တော့ဒီမှာ ruler button လေးကပြန်ပြီးတော့ပေါ်လာပြီဖြစ်ပါတယ်တကယ်လို့ဒီဟာကိုပြန်ပြီးတော့အကျယ်ချက်ကျင်တယ်ဆိုလို့ရှိရင်တော့ zone button လေးကလာပြီးတော့ချက်ပြီးလို့ရပါတယ်ဒါကြောင့် Microsoft ကိုစတင်အသုံးပြုတဲ့နည်းလမ်းလေးပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကမိမိအတွက်အကျိုးသုံးတစ်ခုရှိခဲ့တယ်ဆိုလို့ရှိရင်တော့ဒီမှာ MITDC ဆိုတဲ့ YouTube channel လေးကို like and subscribe လေးလုပ်သွားပါဦးเนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်